အားလုံးပဲမင်္ဂလာပါမြန်မာ Good Friday Fan တွေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညီကိုတို့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဝိုင်းရင်တိုက်ချက်ဆရာကြီးတူပြကြထားတဲ့ကြက်တိုက်ချင်းနဲ့သူ၏အတွေ့အကြုံများဆိုတဲ့ဗီဒီယိုလေးကိုကျွန်တော်တင်ဆက်ပေးသားမှာဖြစ်ပါတယ်ဒီဗီဒီယိုထဲမှာလည်းလေးလာနေတဲ့ဝါရသာတူညီကိုတို့အတွက်အလွန်ဘူးသူလည်းရရှိစေတာမို့အဆုံးထိကြိရှိပေးပါရန်ရုပ်သေးလေးသားစွာတောင်းဆိုအပ်ပါတယ်ခင်ဗျာချက်ကောင်းတကောင်နိုင်ဝဲရခြင်းများသည့်နံပါတ်1ချက်ကောင်းခြင်းနံပါတ်2ချက်မွေးကောင်းခြင်းနံပါတ်3ချက်ဆက်ချက်ကက်ကောင်းခြင်းစသည့်အချက်3ရဲ့အပေါ်အဓိကအခြေခံရတာဖြစ်ပါတယ်။နံပါတ်1နဲ့3ဘယ်အချက်ဖြစ်ဖြစ်တစ်ချက်တည်းကောင်းနေလို့မရပါဘူး။3ချက်လုံးညီမှပံ့ပိုးမှုကောင်းမွန်တဲ့အောင်ပွဲတစ်ခုရရှိလာမှာဖြစ်ပါတယ်။ဒါတော့တရားရဂိုင်းတော့အပြည့်မဟုတ်ပဲ60ရဂိုင်းတော့လောက်သာမူတည်နေမှာဖြစ်ပါတယ်။ကြံသည့်40ရဂိုင်းတော့လောက်ကအပြည့်မှန်းကြည့်ုံနဲ့မတည်နိုင်ပဲအတွင်အခါတမရကြောင့်မခွနိုင်ခြင်းတိတိတသာလက္ခဏာမပြဘဲအခါပြက်နေခြင်းအတွင်းငုံနေခြင်းမျိုးတွေကြောင့်ဖြစ်တတ်ပါတယ်ခွမတိကြတာများပြီးအဲ့ဒီအချိန်ကျနှစ်ရီမြောက်သုံးရီမြောက်ကိုရောက်ရှိနေခြင်းလည်းဖြစ်ပါတယ်ဒါတွေဟာဖြစ်ဖြစ်တတ်တဲ့သဘောဆောင်ခြင်းမျိုးဖြစ်ပြီးကျက်သမားတယောက်ဟာဒီအချက်တွေကိုသတိမူထားရမှာပဲဖြစ်ပါတယ်ကျက်ကောင်ဟာခန္ဓာကိုယ်အစင်းမြေနာကျင်ကြိုက်ခဲနေခြင်းအကြောအားသွေးအားနည်းတာမသိမသာနည်းနေခြင်းပွေးငုံနေခြင်းမေးလိုက်တာများနေခြင်းချင်းစီတက်နေနေခြင်းအေးမောခြင်းလေတိုက်ခံတာများခြင်းလေမိုးမိခြင်းချင်းကိုက်ချင်းကြောက်ကြက်မွှေလန်းခြင်းဝမ်းနာနေခြင်းအဆရှိတဲ့အချက်တွေသည်မတိမတာဖြစ်နေတတ်ပြီးအမှုမဲ့အမတ်မဲ့သဘောထားမိတတ်ကြပါတယ်တကယ်ဝိုင်းအတွင်ရောက်မှသိကြတာကများပါတယ်စိတ်သမားကကြက်တိုက်ခြင်းသောကတ်နေတတ်ကြပြီးကြက်တိုက်ခြင်းစီကလွှမ်းမိုးနေရင်တော်ရုံအနာလဲတည်တည်လေးဖြစ်သွားတတ်ကြပါတယ်ကျန်တာတွေမတွေးမမြင်မိကြတော့တာတော့အမှန်ပဲဖြစ်ပါတယ်လူခုမှာမဟုတ်တဲ့အတွက်သတိထားစင်ကျင်တင်ပြီးချက်ခုမှာဖြစ်တဲ့အတွက်အခါသမယနဲ့အနေအထားကိုသုံးသပ်ပြီးမှတိုက်တင်ပါတယ်စိတ်သမားကြီးနဲ့စိတ်သမားငယ်တွေရဲ့အဓိကခြားနားချက်ကဒီအချက်ပဲဖြစ်ပါတယ်နေနိုင်ဖို့နဲ့စင်ကျင်သုံးသပ်မှုအပိုင်းတွေကွာဟာသွားပြီးကြီးကြီးကြီးတိုက်တိုင်းစိတ်သမားကြီးမဟုတ်ပါဘူးအလောင်းအစာသမားကြီးကြီးတယောက်သာဖြစ်ပါတယ်စိတ်သမားကောင်းတယောက်သည်စိတ်သမားဂုံပုံးနှင့်ညီညွတ်နေခြင်းမှသာစိတ်သမားကောင်းတယောက်ဖြစ်ပါれအလွယ်တကူသူများစကားနားယောင်နေခြင်းသည်အတွေ့အကြုံနူးနယ်နေခြင်းကိုဖော်ပြနေရပဲဖြစ်ပါれရိုးရှင်းစွာနဲ့တွေးတက်မြင်တတ်ဖို့ကအရေးကြီးပြီးသဘာဝကြကြပဲတွေးခေါ်ပြီးမြင်မှာသုံးသက်ပါလောက်ကင်ပါအငင်းအခုံမလုံးမိပါစေနဲ့မိမိချက်သည်မိမိသဘောအတိုင်းဖြစ်ရပါမယ်မိမိကသာမွေးမြူကျင်းမွေးအတူနေသောသူဖြစ်ပါ၍အနေထားမှန်သမျှကိုမိမိသာအတည်ဆုံးဖြစ်ပါတယ်။သူများကဆွဲပြောခြင်း၊မြှောက်ပြောခြင်း၊စွပေးပင်ပေးပြောခြင်းများအပေါ်နားယောင်လွဲသူများ၊မခံခြင်းစိတ်ပြင်းသူများအတွက်တော့အားနည်းချက်တစ်ခုအဖြစ်သတိထားရပါမယ်။ဘယ်ယံဆိုးတွန်းတွဲနေမှုရှိပါတယ်၊အဆိုးနဲ့အကောင်အနိုင်နဲ့အရှုံးရှိပါတယ်။ပုံသေးကားချက်ဆိုတာမရှိပါဘူး၊သတိမူပါ။မိမိရဲ့ပါနှံ့မှုအတွေ့အကြုံကောင်းလို့ဖြင့်စဉ်စားမျှော်မြင်ပြီးစဉ်စဉ်ချင်းချင်းရှိနိုင်ကြပါစေကြောင်းဝိုင်းတိုက်ချက်ဆရာကြီးဦးလင်းရုံရဲ့ဩဝါဒချွေထားမှုကိုကျွန်တော်တို့လူဝါသနာရှင်ကြီးကိုယ်တွေအတွက်ဘုသူတအဖြစ်ပြန်လည်မွေးမြပေးလိုက်ရပါတယ်ခင်ဗျာအားလုံးလည်းဘုသူတရရှိစေပဲလို့လည်းကျွန်တော်မျှော်လင့်ပါတယ်တရှိပေးသူအားလုံးလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ